ရုပ်ပြည်ကိုတင်ဖို့တဲ့ဖျဲသီးတွေဈေးမရတဲ့အတွက်ဖျဲဆိုင်တောင်သူတွေအခက်အခဲဖြစ်နေပါတယ်ငိမ့်မိုးအောင်သတင်းပေးပို့ထားပါတယ်ခင်ဗျာဖျဲဆိုင်တောင်သူတွေအနေနဲ့အခုချိန်မှာတရုတ်ပြည်ကိုဖျဲသီးတင်ဖို့ရမှာတရုတ်ကုန်တွေတွေကဈေးလျှော့ဝယ်ယူတာတွေကြောင့်ကုန်တင်ကားကတော့မရရှိပဲဖြစ်နေပြီးဆက်လက်တင်ဖို့အခက်တွေ့နေကြတာပါဖျဲသီးဈေးကွက်ပြောပြရမယ်ဆိုရင်တော့အခုလက်ရှိဈေးကွက်ကဘလို့မှဟိုမျှော်မှန်းမရအောင်ဖြစ်နေတယ်ဘောင်းလို့ခုပို့လိုက်တဲ့အသီးတွေကလည်းဈေးကွက်ကိုမျှော်မှန်းပြီးပို့တာကပို့လိုက်တဲ့အသီးဘူးမရတဲ့အပြင်ကားကထိအိမ်ကနေပြန်ပြီးလွှဲနေရတဲ့အဖြစ်မျိုးကိုကြုံနေရတယ်။အဲ့ကြတော့ဒီဖျဲသီးကကူးဆိုင်ထားတဲ့လက်ရှိလူတွေကလည်းတော်တော်လေးကိုဟိုစိတ်ထိခိုက်နေကြရတယ်။ဟိုဈေးကွက်မျှော်လင့်ချက်ကမျှော်မှန်းလို့မရတဲ့အတွက်အဲ့ကြတော့ဒီဖျဲဆိုင်ရတာကိုတော်တော်လေးကိုအဆင်မပြေအောင်ဖြစ်နေကြတယ်တရုတ်ကုန်သည်တွေအနေနဲ့လည်းဈေးနှုန်းတွေကစားပြီးနှိမ့်ချဝယ်ယူတာတွေလှုပ်လာကြတာကြောင့်အခုလိုဈေးပြက်တာတွေဖြစ်တာလို့တောင်သူတွေကပြောပါတယ်ဈေးကွက်ကိုတေချာလှုပ်တယ်ဆိုလားဆိုတော့ဟိုအစောပိုင်းကတော့အဲ့လိုမျိုးအသီးရှားနေတော့သူတို့ကဈေးလေးနည်းနည်းပေးပြီးတော့ဝယ်လိုက်တယ်တရက်နှစ်ရက်အဲ့အချိန်မှာတောင်သူတွေကဈေးကောင်းလဲဆိုပြီးအကုန်ပြုံးတင်လိုက်ရင်အဲ့နောက်ရက်တည်းဆိုတန်းကြတာပဲအဲ့မှာအစီးရေလည်းများပါဘူးအဲ့လိုမျိုးလေးတော့လှုပ်တတ်တဲ့သဘောလေးတွေတော့ရှိတယ်လက်ရှိမှာမန္တလေးကနေတရုတ်နယ်စပ်ဈေးကွက်အရောက်ကားတစ်စီးစာအရင်းအနှီးကျပ်သိန်း30လောက်ရှိပြီးရောင်းချရမှာတော့ကျပ်8သိန်းလောက်သာရရှိပြီးအရှုံးပေါ်နေကြတာပါလက်ရှိအနေထားကတော့ပြောမယ်ဆိုရင်တော့ဒီတရုတ်ရဲ့ဟိုဈေးကွက်နှိမ်မှုတွေတို့ဘာတို့အဲ့လိုပဲတွက်ရတာပါဘောက်လို့တော့ဆိုတော့သူတို့ကကွင်းထဲဈေးဖြတ်ပြီးတော့ဈေးပြတ်ပြီးသားတောင်မှသူတို့စီရောက်လို့ရှိရင်ပြန်ပြီး100ပြတ်တဲ့ဟာ50လောက်ဖြတ်ချရင်ဖြတ်ချရတာအဲဒီသူ့လက်တွင်ရောက်သွားရင်ရောက်တယ်လို့ဈေးကွက်ကအကုန်လုံးတွန့်ဖြတ်တော့တာဖျဲဆိုင်ပြိုးသူတွေအနေနဲ့တရားဒီဆိုင်ပြိုးစီ380 300လောက်ရင်းနှီးဆိုင်ပြိုးကြရတာဖြစ်ပြီးအခုလိုမျိုးဈေးကွက်ပြက်ရင်ဆုံးရှုံးမှုကြီးမားတာကြောင့်ဈေးကွက်ပြန်လည်ကောင်းလာစေဖို့မျှော်လင့်နေကြပါတယ်ကျွန်တော်ငိမ့်မိုးအောင်ပါ